ရပါစေမင်္ဂလာပါရှင်ကနော့ရီတိုင်းသတင်းဌာနရဲ့ဇန်နဝါရီလ26ရက်တောကြနေရုပ်တံသတင်းတင်ဆက်မှုအစီအစဉ်ကိုပြန်လည်စတင်တော့မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ရိုက်ကော်ကပြစ်စည်းပြန်လာတဲ့ချင်းတဲ့ပြည်သူတွေစစ်ဆေးမှုပြုလုပ်ပြီးပြန်လည်တည်ယူခွင့်ပေးထားတယ်လို့ KNDF ဒုစီဦးစီးချုပ်မာဝီကပြောပါတယ်စီဆိုင်မြို့နယ်အတွင်းမှာတိုက်ပွဲဆက်လက်ဖြစ်ပွားနေပြီးဂရီနီဆက်ရှောက်တွေခြေဦးတီယာထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်ပို့ကိုပိုင်အုတ်ချုပ်ခွေရဒေတာတွင်တိုက်ပွဲဖြစ်ပွားနေချိန်မှာတရင်အတူရောက်တွေတတိထားကြဖို့ PNN ကအတိပေးထားပါတယ်ဖေခုံမြို့နယ်နောက်ဖက်ချံကဆစ်ရှောက်စခန်း80ကျော်အတွက်တကူရေအသုံးဆောင်ပစ္စည်းတွေလိုအပ်နေပါတယ်ဆတဲ့တရင်တွေကိုတင်ဆက်ပေးသွားမှာပါကျွန်မမော်လီမြပါဂရီနီဘီလွိုက်ကော်မြို့တွင်မှလက်ရှိအချိန်ထိတိုက်ပွဲဆက်လက်ဖြစ်ပွားနေပေမဲ့တိုက်ပွဲနဲ့ဝေးတဲ့ရက်ွက်တွေမှာပြစ်စည်းပြလာတဲ့ချင်းနဲ့ဒေသခံတွေအနေနဲ့စစ်ဆင်မှုတွေပြုလုပ်ပြီးပြန်လည်တည်ယူခွင့်ကိုပေးထားတယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF ဒုစီဦးစီးချုပ်မာဝီကကနော်ဝရီထိုင်းကိုပြောပါတယ်နေအိမ်ပြန်ကြည့်ချင်တဲ့ပြည်သူတွေကိုပိုက်ရှေအမှန်ဟုတ်မဟုတ်စစ်ဆင်မှုတွေပြုလုပ်တဲ့အပြင်စစ်ကောင်စီတပ်စခန်းနဲ့အလံဝေးပြီးလုံခြုံနိုင်မဲ့နေရာတွေကိုသာပြန်ခွင့်ပေးထားတယ်လို့ဆိုထားပါတယ်။ပြည်သူတွေရဲ့ပစ္စည်းဥစ္စာတွေကိုထိမ့်သိမ်းနိုင်ဖို့မြို့ရက်ွက်ဆောက်ရှောက်ရေးအဖွဲ့တွေဖွဲ့စည်းထားတာရှိသလိုပိုက်ရှေဖြစ်ကြောင်းစစ်ဆေးမေးမြန်းမှုတွေကိုလောက်ကိုင်းဆောင်ရွက်ပေးနေတာကြောင့်ပြည်သူတွေအနေနဲ့ဆက်လက်တောက်ခံပေးဖို့ကိုလည်း KNDF 2C ဦးစီးချုပ်မာဝီကပြောပါတယ်။လက်တလုံးမှာရိုက်ကော်မြို့ပေါ်တွင်တိုက်ပွဲဖြစ်ပွားတာမရှိပေမဲ့စစ်ကောင်စီတပ်ကနေလက်နေကြီးပစ်ခတ်တာဒရုန်းပုံသီးတွေအုံပြုပြီးကျဲချတာတွေနေ့စဉ်နဲ့မျှလှုပ်ဆောင်နေတာရှိတယ်လို့တော်လိုက်ရေးတပ်ဖွဲ့တွေစီကနေသိရပါဗျ။ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်တွင်မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာကြောင့်စီဆိုင်မြို့နယ်တွင်ကိုရောက်ရှိနေတဲ့ Greenie ဆစ်ရှောက်တွေဟာဥတီယာမဲထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဆစ်ရှောက်ကူညီသူတွေထံကနေသိရပါဗျ။ဒီကနေ့မနေ့ပိုင်းမှာပို့အမျိုးသားလူမျိုးရေးတက်မတော် PNN ပူပေါင်းတက်နဲ့စစ်ကောင်စီ PNO ပူပေါင်းတက်တို့ကြားထိတွေ့တိုက်ပွဲဖြစ်ပွားနေတယ်လို့ဆစ်ရှောက်ကူညီသူတို့ကပြောပါရယ်စီဆိုင်မြို့နယ်ထဲမှာဆက်သွယ်ရေးလိုင်းတွေလည်းပြတ်တောက်နေတယ်လို့ဆိုပါရယ်ဇန်နဝါရီလ24ရက်နေ့ကစတင်ဖြစ်ပွားခဲ့တဲ့စီဆိုင်မြို့နယ်တွင်းကတိုက်ပွဲတွေကြောင့်စီဆိုင်စိုက်ခေါဘန်းရီလမ်းမကြီးတစ်လျှောက်စီဆိုင်ဒေသခံတွေနဲ့ Greenie စစ်ပေးရှောင်အားလုံးထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဆိုပါရယ်ထွက်ပြေးသိမ်းရှောင်နေကြတဲ့ဒေသခံတွေနဲ့ဆစ်ရှောက်တွေဟာတပတ်စာစားနာရိတ်ခါကိုသာယူဆောင်သွားနိုင်တာကြောင့်တိုက်ပွဲဆက်လက်ဖြစ်ပွားမယ်ဆိုရင်လိုအပ်ချက်တွေများနိုင်တယ်လို့ဆစ်ရှောက်ကူညီသူတွေကပြောပါတယ်။လက်တလုံးမှာတော့ဒေသခံတွေဟာနီးစပ်ရာဆွေမျိုးအသည့်မိတ်ဆွေတွေထံတွားရောက်ခိုးလို့နေထိုင်ကြရပြီး Greenie ဆစ်ရှောက်များစုကတော့ခြေဥတီယာထက်စစ်ထွက်ပြေးသိမ်းရှောင်နေကြရတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ25ရက်နေ့ကစီဆိုင်မြို့နဲ့ကျေးရွာ400ကိုစစ်ကောင်စီက Jet Fighter နဲ့အကြိမ်20နီးပါးလေကြောင်းပစ်ခတ်တိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တာကြောင့်နေအများပြားထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့ပို့အမျိုးသားလူမျိုးရေးတပ်မတော် PNN ကဒီကနေ့မနေ့ပိုင်းမှာအသိပေးထားပါတယ်။စီဆိုင်မြို့နယ်အတွင်းကတိုက်ပွဲတွေကြောင့်လာရောက်ခလုံးနေတဲ့ Greenie စစ်ဘေးရှောင်1000ကျော်ပါဝင်ဒေသခံ3000ကျော်ဟာထွက်ပြေးသိမ်းရှောင်နေကြရတယ်လို့ဆက်ရှောက်ကူညီသူတွေထံကနေသိရပါတယ်။ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်မှာလက်တလောတိုက်ပွဲတွေဖြစ်ပွားနေတဲ့အချိန်တွင်ပို့ဘာသာစကားနဲ့လူမှုကွန်ရက်စာမျက်နှာတွေမှာတည်င်းအတူတွေထွက်ပေါ်လာနေတာကြောင့်သတိထားကြဖို့ PNN ကမနေ့ကဇန်နဝါရီလ25ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။အဲဒီလူမှုကွန်ရက်စာမျက်နှာဟာပို့အမျိုးသားလူမျိုးရေးတက်မတော် PNN ကိုပြည်သူတွေထင်ရောက်ထင်မှားဖြစ်ဖို့လှုပ်ကြံတဲ့စာမျက်နှာတူဖြစ်တယ်လို့ PNN ဘက်ကဆိုထားပါတယ်။ပို့အမျိုးသားလူမျိုးရေးအဖွဲ့ချုပ်ပို့မြို့သားလူမျိုးရေးတက်မတော် PNNO PNN ကတော့ပို့ဒေသအတွင်းမှာရှိတဲ့ပို့လူမျိုးတွေနဲ့တခြားတိုင်းရင်းသားပြည်သူအလုံးကိုလွတ်လပ်လုံခြုံစွာသွားလာနေထိုင်ဖို့ကာကွယ်ဆောက်ရှောက်ပေးရမယ့်တာဝန်ရှိတယ်လို့ပြောဆိုထားပါတယ်။ပို့မြို့သားလူမျိုးရေးတက်မတော် PNN ရဲ့လုံခြုံရေးဆိုင်ရာလှုပ်ရှားမှုတွေကို Facebook လူမှုကွန်ရက်စာမျက်နှာတွေဖြစ်တဲ့ PNNO Info နဲ့ PNN News and Information Department page ကနေအသိပေးထုတ်ပြန်သွားမယ်လို့အသိပေးထားပါတယ်။စစ်ရေးအထင်အရဲစစ်ကောင်စီဟာလူမျိုးရေးသွေးခွဲမှုနဲ့အမုန်းစကားတွေကိုတရင်သူတရင်မားတွေဖျက်ဝေပြီးလှုပ်ဆောင်လာနေတာဖြစ်တယ်လို့လုံခြုံရေးအရအမိမဖော်လို့တဲ့ဒေတာခန့်တူဦးကပြောပါတယ်။ပို့ဒေတာမှာစစ်ရေးမြင့်တက်ဖြစ်နေတဲ့ကာလအတွင်း
Facebook လူမှုကိုရက်ဆိုင်မျက်နှာပါဝင်ဝါဒဖျား page သတင်းသူမားတွေတည်တဲ့ page တွေပုံများလာပြီး page အများစုဟာပို့အုပ်စာပို့အုပ်ဘာသာစကားတွေနဲ့ရေးသားထားကပို့လူထုတွေကြားကြည့်ရှုသူမျှဝေသူတွေလည်းများစွာရှိနေတယ်လို့သိရှိရပါတယ်ထေခုံမြို့နယ်နောက်ဖက်ချမ်းကစစ်ဆောင်စခန်း80ကျော်အတွက်တကူရီ3ဆောင်ပစ္စည်းတွေလိုအပ်နေတယ်လို့ကရင်မြို့သမီး CEO KYWO ကတာဝန်ရှိသူတို့ကကန်ရော်ရီထိုင်းကိုပြောပါတယ်။အဲဒီစစ်ဆောင်စခန်းတွေမှာနာတာရှည်ယောဂခံစားနေရသူတွေနဲ့လေဖြတ်ထားတဲ့သူတွေအတွက်လည်းနေရာထိုင်ခေးအခက်ကြုံနေရတယ်လို့ဆိုပါတယ်။ဒါတွေအပြင်ရေရှားပါမှုပြဿနာတွေကြုံတွေ့လာရမှာကိုလည်းစိုးရိမ်နေကြရတာပါ။ထေခုံမြို့နယ်အတွင်းမှာဒေသခံတွေကြန့်ရှိနေစေဖြစ်ပြီးတိုက်ပွဲတွေကြောင့်လူဦးရေ65ရာခိုင်နှုန်းမှာထွက်ပြေးသိမ်းရှောင်နေကြရပြီဖြစ်တယ်လို့ခန့်မှန်းပြောဆိုထားကြပါတယ်။မြို့တွေကြန့်ရှိနေသူတွေဟာတက်ကြီးရွယ်ဦးရှိတဲ့မိသားစုတွေဖြစ်တယ်လို့ဆက်ရှောက်ကူညီသူတို့ကပြောပါတယ်။ထေခုံကဒေသခံတွေဟာတိုက်ပွဲတွေကြောင့်ပေလောင်၊တောင်ကြီး၊ကလောစတဲ့ဒေသတွေအပြင်ဒီမော့ဆိုနောက်ဖက်ချမ်းနဲ့ထေခုံနောက်ဖက်ချမ်းကဆက်ရှောက်စခန်းတွေမှာသွားရောက်သိမ်းရှောင်နေကြရပြီးလက်ရှိချိန်ထိထွက်ပြေးသိမ်းရှောင်နေကြရတဲ့ဇယင်းမပြုတ်စုနိုင်သေးဘူးလို့ဆက်ရှောက်ကူညီသူတွေထံကနေသိရှိရပါတယ်။ကန်ရော်ဝရီထိုင်းရဲ့ရုပ်သံသတင်းတွေကိုတင်ဆက်ပေးနေတာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးနဲ့ဂရင်းနီပြည်သူပြည်သားအားလုံးအကျက်တဲ့ဘွားကနေအမြဲဆုံးလွတ်မြောက်ကြပါစေရှင်။